င်္ဂလာပါရှင်ကျမကမစ်ဆိုရီပါမြန်မာစပိတ်တိုင်းကနေကြိုဆိုပါရရှင်ဂျက်ဖာဆန်ခန်တက်ဟန်အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်မက္ကဆီကိုပင်လယ်ကွေ့ထဲက Dry Tortugas ကျွန်းစုပေါ်မှာတည်ရှိနေတဲ့ကန်ယိုရန်ခံတက်တစ်ခုပဲဖြစ်ပါတယ်ဖလော်ရီဒါကီဝက်စ်ကျွန်းမြို့ကနေမိုင်90ခန့်ဝေးတဲ့နေရာမှာတည်ရှိနေတာဖြစ်ပါတယ်အမေရိကတိုက်တစ်ခုလုံးမှာရှိတဲ့အုတ်အင်္ဂဒီအဆောက်အုံရင်းထမှာအကြီးဆုံးလဲဖြစ်ပါတယ်ခံတက်ရဲ့နာမည်ကိုတော့အမေရိကန်ရဲ့တတိယမြောက်သမ္မတကြီးသောမတ်စ်ဂျက်ဖာဆန်ကိုဂုဏ်ပြုတဲ့အနေနဲ့ပေးထားတာပဲဖြစ်ပါတယ်ဒီတစ်ပတ်မြန်မာစပိတ်တိုင်းပရိသတ်တွေကိုဒီအကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်ခန်တက်တီဆောက်ချင်းလုပ်ငန်းကိုတော့1846ခုနှစ်မှာစတင်ခဲ့တာဖြစ်ပြီးခန်တက်အဆောက်အဦးတစ်ခုလုံးမှာအုတ်ချက်ရည်စုစုပေါင်း16တန်းခန့်နဲ့တီဆောက်ထားတာဖြစ်ပါတယ်။တနက်အမြောက်အများနဲ့ပြစ်ခတ်လို့ရအောင်အပေါက်ဖောက်ဒီဇိုင်းနဲ့တီဆောက်ထားတာဖြစ်ပြီးရေချောင်းကလာတဲ့သင်းမောတွေကိုတိုက်ခိုက်ဖျက်ဆီးဖို့အတွက်ဒီခန်တက်ကိုဆောက်လုပ်ခဲ့တာဖြစ်ပါတယ်။တီဆောက်ဖို့အကြံရခဲ့သူကတော့အမေရိကန်ရေတပ်ခေါင်းဆောင်ဒေးဗစ်ပေါ်တာဖြစ်ပါတယ်။ခန်တက်ဒီဇိုင်းကတော့ဆက်ထကံပုံစံဖြစ်ပြီးတိုင်းတွေကိုနှစ်ထပ်တိဆောက်ထားတာဖြစ်ပါတယ်။အနား6ဖက်မှာနှစ်ဖက်က325ပေအရှည်ရှိပြီးကြံအနား4ဖက်ကတော့489ပေစီအရှည်ရှိကြပါတယ်။နိုင်ရန်အထူးက10ပေထူပြီးအမြင့်ကတော့45ပေခန့်ရှိပါတယ်။တောင်စွန်းတွေမှာတော့လက်နက်ကြီးတွေတပ်ဆင်အသုံးပြုနိုင်အောင်ဆောက်လုပ်ထားပြီးခန်တက်အနားတစ်ဖက်စီရဲ့အလယ်မှာတနက်အလက်ပေါင်း150လောက်နဲ့အပေါ်ဖက်မှာတနက်အလက်ပေါင်း150လက်ကိုပစ်ခတ်နိုင်ဖို့အပေါက်တွေလည်းပါရှိပါတယ်။73ဧကခန့်ကျဲတဲ့ဒီနေရာမှာလက်နက်သုံးလောင်ခန်းအစည်းဝေးခန်းဆေးရုံအရာရှိအဆောက်အုံနဲ့စစ်တီတွေအတွက်စစ်တန်းလျာကြီး3ခုကိုလည်းထည့်သွင်းတည်ဆောက်ထားပါတယ်ဒီဇိုင်းထုတ်သူကတော့အင်ဂျင်နီယာတိုက်ရဲ့အကြီးအကဲဂျိုးဆက်ဂီဘတ်ဒေါ်တန်ဖြစ်ပြီးဒီခန်တက်တည်ဆောက်ရာမှာနိုင်ငံသားပယန်လက်သမားအလုပ်သမားတွေသာမကကီဝက်စ်မြို့ကကျွန်းတွေရဲ့အင်အားနဲ့တိဆောက်ခဲ့တာဖြစ်ပါတယ်အမေရိကန်ပြည်တွင်းစစ်အတွင်းမှာတော့တိဆောက်မှုမပြီးဆုံးသေးတဲ့ဒီခန်တက်ကိုအကျဉ်းသားတွေရဲ့အင်အားနဲ့ဆက်လက်တိဆောက်စီဖို့ဆုံးဖြတ်ခဲ့ပါတယ်အဲ့ဒီတုန်းကဒီနေရာဟာနှစ်ဆိုးကျွန်းလို့နာမည်ကြီးခဲ့တဲ့အကျဉ်းထောင်ပဲဖြစ်ပါတယ်ဒီနေရာကိုပို့ဆောင်ခံရတာဟာတေတာထက်ပိုဆိုးတယ်လို့ဆိုကြပါတယ်ခန်တက်ကိုအပို့ခံရတဲ့အကျဉ်းသားအများစုဟာတေဆုံသွားကြပါတယ်အချောင်းကတော့ပူပြင်းလွန်းတဲ့နေအောင်အောက်မှာအစာရေစာအနေငယ်တာရှိပြီးတနေကုန်အလုပ်လုပ်ရတဲ့အပြင်ချင်းကြပိုးစတာတွေအလွန်ပေါများပြီးငှက်ဖျားအတဝါယောဂါတွေခံစားကြရလို့ဖြစ်ပါတယ်စစ်ပွဲကာလအတွင်းမှာဒီနေရာကိုစစ်သင်္ဘောတွေရဲ့စိတ်ကန်းအဖြစ်လည်းအသုံးပြုခဲ့ပါတယ်ဒါအပြင်တင်းမောရီအန်ဒီရဲ့ကင်းစီဖို့အတွက်ဒီနေရာမှာ65ပေခန့်အမြင့်ရှိတဲ့မီးပြတ်တိုက်တစ်ခုကိုပါထည့်သွင်းတိဆောက်ခဲ့ပါသေးတယ်။ခန်တက်တိဆောက်မှုဟာ1895ခုနှစ်အထိနှစ်ပေါင်း30ကြာတိဆောက်ခဲ့ပေမဲ့ပြီးဆုံးခြင်းမရှိခဲ့ပါဘူး။အဲ့ဒီနောက်တော့ခန်တက်ဟာလူသူကင်းမဲ့တဲ့စွန့်ပြက်အဆောက်အဦဖြစ်ခဲ့ပါတယ်။စစ်ပွဲတပွဲကမတိုက်လိုက်ရတဲ့ခန်တက်လည်းဖြစ်ပါတယ်။တကယ်လို့ဒီခန်တက်ကိုရောက်ခဲ့မယ်ဆိုရင်အနီရောင်အုတ်တွေရောအဝါရောင်အုတ်တွေကိုပါမြင်ရမှာဖြစ်ပါတယ်အဝါရောင်အုတ်တွေကတော့ပြည်တွင်းစစ်မတိုင်ခင်ကာလကပန်စကိုလာဒေတာကတင်တွင်းခဲ့တဲ့အုတ်တွေဖြစ်ပြီးအနီရောင်အုတ်တွေကတော့ပြည်တွင်းစစ်အတွင်းမေနာဒေတာကတင်တွင်းခဲ့တဲ့အုတ်တွေပဲဖြစ်ပါတယ်1935ခုနှစ်မှာတော့အမေရိကန်သမ္မတဖရန်ကလင်ရူးစ်ဗတ်ဟာဂျက်ဖာဆန်ခန်တက်ကိုနိုင်ငံအမွေအနှစ်နေရာတစ်ခုအဖြစ်ထည့်သွင်းသတ်မှတ်ခဲ့ပါတယ်1992ခုနှစ်မှာတော့ဂျက်ဖာဆန်ခန်တက်အပါဝင် Dry Tortugas နေမြေတစ်ခုလုံးကိုအမျိုးသားဥယျာဉ်အဖြစ်သတ်မှတ်ခဲ့ပါတယ်ဒီနေရာကိုသွားရမယ်ဆိုရင်တော့ motor boat ဒါမှမဟုတ်လေယာဉ်ပြန်ကိုယ်တာစီးသွားရမှာဖြစ်ပါတယ်ရှင်မြန်မာစပိတ်တိုင်းပရိသတ်များအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေကျေးဇူးတင်ပါတယ်ရှင်